ကိုအတွက်ထိုက်တန်တယ်ကိုလိုချင်တာကိုရဖို့အတွက်ကို့မှာမဖြစ်မနေရှိထားရမယ့်အရာ၃ခုရှိတယ်နံပါတ်၁ကတော့အလုပ်စူးစမ်းမှုပဲနံပါတ်၂ကတော့ဇွဲရှိခြင်းဆိုတာအပေါ်မှာအာရုံစိုက်ခြင်းနဲ့နံပါတ်၃ကတော့ common sense ရှိခြင်းပဲလူတော်တော်များများဟာအခွင့်အလန်းတွေကိုလက်လွတ်လိုက်ရတယ်ဘာကြောင့်လဲဆိုတော့အခွင့်အလန်းတွေကအလုပ်စူးစမ်းမှရမယ်ဆိုတဲ့ပုံစံဖမ်းပြီးတော့မှလာတဲ့အတွက်ဖြစ်တယ်အခုကိုမာရီလုံနေတယ်လဲဆိုတာကကိုဘသူလဲဆိုတာကိုပြသနေတယ်ကိုဟာကောင်းတာတွေကိုလုံနေရင်လူကောင်းပုံမကောင်းတာတွေကိုလုံမိနေရင်လည်းလူဆိုးပုံကိုလုံနေတာတွေကကိုပြနေတဲ့အရာတွေအဲဒီစင်ကပြောတယ်ကျွန်တော်ဟာအချိန်ပေါင်းတထောင်လောက်ကြာရှုံးခဲ့တာမဟုတ်ပါဘူးအလုံးမဖြစ်မဲ့နီလန်ပေါင်းတထောင်ကိုရှာဖွေတွေ့ရှိခဲ့တာပါဘွတ်ထာနေတဲ့ရေကိုတန့်ရှင်းအောင်လုပ်ဖို့နီလန်ကတော့ဒီအတိုင်းထားလိုက်ခြင်းပဲဒီတော့တခါတလေမှမငြိမ်မသက်ဖြစ်နေတဲ့အခြေအနေကိုငြိမ်သက်သွားအောင်လုပ်နိုင်မဲ့နီလန်တစ်ခုကတော့ဒီအတိုင်းထားလိုက်ခြင်းပဲဉာဏ်ပညာဆိုတာကအထွတ်အကျုံဉာဏ်ရည်ဉာဏ်သွင်းတဲ့တတိတို့ရဲ့အချိုးကျပေါင်းဆက်ထားခြင်းပဲလူတိုင်းဉာဏ်ပညာကြီးကျင်တယ်လူတိုင်းဉာဏ်ပညာပါတဲ့ဆုံးဖြတ်ချက်တွေကိုချခြင်းကြတယ်ဘာကြောင့်လဲဆိုတော့လူတိုင်းဟာတခုခုလုပ်ပြီးဆိုရင်အကောင်းဆုံးတွေကိုလိုချင်ကြလို့ပဲတို့တွေရဲ့အကြီးမားဆုံးအားနည်းချက်ကတော့အရှုံးပေးခြင်းလက်လျှော့ခြင်းဆိုတာထဲမှာရှိတယ်။ဒီတော့ကိုဟာအရှုံးမပေးဘူးလက်မလျှော့ဘူးဆိုရင်တော့ကိုမှာကြီးမားတဲ့အားနည်းချက်တွေရှိမှာမဟုတ်ဘူး။အောင်မြင်မှုရဖို့အတွက်အသေးချာဆုံးသောနည်းလမ်းတစ်ခုကတော့အမြဲတမ်းတစ်ချိန်ထက်ပိုပြီးတော့မှစူးစမ်းခြင်းဆိုတာပဲ။ကိုစီစဉ်ထားတဲ့အတိုင်းဖြစ်မလာတဲ့အခါမှာကိုကအသုံးမကျတာမဟုတ်ပါဘူး။ကိုကအလုံးမဖြစ်တဲ့အစီအစဉ်တွေကိုရေးဆွဲမိလိုက်တာပါ။ဒီတော့အစီအစဉ်တွေပြန်ပြောင်းပြီးတော့မှရေးဆွဲပါ။ငါဟာအသုံးမကျဘူး။ငါဟာမလုံနိုင်ဘူးလို့ကိုမပြောပါနဲ့။ကောင်းတဲ့သူတွေအပေါ်မှာလည်းကောင်းပါ။မကောင်းတဲ့သူတွေအပေါ်မှာလည်းကောင်းပါ။ဒါမှကောင်းလာရမှာယူသားတဲ့သူတွေအပေါ်မှာယူသားပါမယူသားတဲ့သူတွေအပေါ်မှာလည်းယူသားပါဒါမှယူသားမှုဆိုတာရမှာကျမ်းမာခြင်းဟာအကြီးဆုံးပိုင်ဆိုင်မှုအစဉ်အဆက်မပြတ်လှုပ်ဆောင်ခြင်းကယတနာကိုယ့်ကိုယ်ကိုယုံကြည်ခြင်းကအကြီးမားဆုံးသင်ငယ်ခြင်းတရားအကောင်းဆုံးသောတိုက်ခိုက်ရေးသမားတွေဟာဒေါသဖြစ်တတ်တဲ့လူတွေမဟုတ်ဘူး။တခြားသူတွေကိုဆရာတဆူဖြစ်အောင်လုပ်ပေးတာကတဏ္မာမှုဖြစ်ပြီးတော့မှကိုယ့်ကိုယ်ကိုဆရာတဆူဖြစ်အောင်လုပ်တာကစစ်မှန်တဲ့စွမ်းအားဖြစ်တယ်။အချင်းစရိုက်ကိုချမ်းသာကြွယ်ဝမှုကဖြစ်စည်းနိုင်တယ်ငြိမ်နေတဲ့ရည်တွေဟာပို့ပြီးတော့နဲ့တယ်မင်းကိုမင်းလက်ခံလာရင်တလောကလုံးကမင်းကိုလက်ခံလိမ့်မယ်နဲ့နေတဲ့ချစ်ချင်းကိုခံစားရတာစီကနေပြီးတော့တဏ္မာမှုတွေရနိုင်တယ်ငက်နဲ့နင်းနေတယောက်ယောက်ကိုချစ်တာစီကလည်းခွန်အားတွေရနိုင်တယ်ဘုသူတ္တကယတနာပဲလေးချင်မှုကတော့ယတနာတိုက်ကိုဖွင့်နိုင်တဲ့တော့တချောင်းပဲတခြားသူကိုအောင်နိုင်တဲ့သူဟာတာမာတဲ့သူဖြစ်တယ်က
ကိုကိုကိုအောင်နိုင်တဲ့သူဟာကြီးမားတဲ့သူဖြစ်တယ်တခြားသူတွေလွယ်တာတွေလုပ်နေတဲ့အချိန်မှာကိုကခက်ခဲတာတွေလုပ်ပါတခြားသူတွေကသေးတဲ့အရာတွေလုပ်နေတဲ့အချိန်မှာကိုကကြီးမားတာတွေလုပ်ပါမိုင်းထောင်ချီတဲ့ခရီးတစ်ခုကိုခြေလန်းတလန်းနဲ့ပဲစပါလေဘသူကိုမှမယုံတဲ့သူဟာမယုံကြည်ရတဲ့သူလည်းဖြစ်နိုင်တယ်ဘဝဆိုတာတဘာဝတရားနဲ့အဆက်မပြတ်ပြောင်းလဲနေတဲ့အရာတွေနဲ့ဆုထားတဲ့စီရီကြီးတစ်ခုပဲသူ့ကိုမတွန်းလှန်ပါနဲ့ဝမ်းနည်းမှုတွေဖန်တီးပြီးသားဖြစ်နိုင်တယ်တခြားသူတွေကိုချစ်လိုက်တာအကူအညီပေးလိုက်တာဟာတခြားသူတွေကအချစ်ခံဂရုစိုက်ခံရလိုက်ရုံနဲ့မဟုတ်ပဲကိုယ့်ရဲ့ငြင်းချမ်းမှုနဲ့ပျော်ရွှင်မှုကိုလည်းတိုးတက်လာစေဖို့အကူအညီပေးတယ်ဥပ္ပကံပြုဖို့လေ့လာပါအဲ့ဒါကပျော်ရွှင်မှုရဲ့လေးဝက်ချက်ပဲတခြားသောလူသားတွေဟာလည်းဒုနဲ့အတူတူပါပဲဆိုတာသိရင်သိကောင်းပဲသူတို့လည်းဒုလိုပဲအတူတူမွေးဖွားကြတယ်သူတို့လည်းဒုလိုပဲအတူတူတည်ကြတယ်အဲ့တော့အသက်ရှင်နေတော့မှကျွန်တော်တို့တွေတငယ်ချင်းတွေလိုတယောက်နဲ့တယောက်ယုံကြည်ပြီးတော့ပေါင်းတင်ဆက်ဆံလို့ရရင်သိကောင်းပါပဲလူတော်တော်များများဟာအောင်မြင်ရမယ့်အစကြာရှုံးနေကြတယ်။အကြောင်းအရင်းကတော့သူတို့အလိုချင်ဆုံးအရာတွေနဲ့သူတို့ခဏတာလိုချင်တဲ့အရာတွေကိုလဲလှယ်နေကြတဲ့အတွက်ဖြစ်တယ်။ဒီတော့အောင်မြင်နေတဲ့ဆိုရင်အလိုချင်ဆုံးအရာနဲ့ခဏတာလိုချင်တဲ့အရာကိုဘယ်တော့မှမလဲလှယ်ပါနဲ့။ငြိမ်နေတဲ့လူအယောက်တစ်ထောင်ထက်စကားပြောနေတဲ့လူ၁၀ယောက်ကပို့ပြီးတော့မှအတန်ပို့ထွက်တယ်လုံနိုင်ကြီးရှိပေမယ့်အခွင့်အလမ်းမရှိရင်လည်းအဆင်ပြေဖို့ခက်တယ်ဒီတော့ကိုယ့်ရဲ့လုံနိုင်ကြီးတွေနဲ့အခွင့်အလမ်းတွေနဲ့ကိုကိုက်ညီမှုရှိမရှိဆန်းစစ်ကြည့်ရမယ်လူတစ်ယောက်ကိုအခွင့်အာဏာပေးကြည့်လိုက်ပါလားအဲ့ဒီလိုဘလူလူလဲဆိုတာကိုသိရလိမ့်မယ်ညတိုင်းကျရင်ကို့မှာရှိတဲ့အဝတ်အစားတွေကိုချွတ်ပြစ်တယ်လို့ကို့ရဲ့စိတ်ပူပန်မှုတွေကိုလည်းချွတ်ပြစ်လိုက်စမ်းပါတချို့သူတွေဟာအဲ့ဒီစိတ်ပူပန်မှုဆိုတဲ့အရာကိုဝတ်ဆင်ပြီးတော့မှရှောက်သွားနေတယ်အဲ့ဒီဝတ်ဆုံနေပဲညရောညရောနေနေတယ်ချွတ်ပြစ်ရမှာကိုသိကိုကြောက်ကြတယ်ကိုယ့်ရဲ့ရန်သူဟာဘာအမှားတွေလုပ်နေတယ်လဲဆိုတာကိုပြောမပြပါနဲ့အောင်နိုင်ခြင်းကိုလိုချင်ပါလားအောင်နိုင်ခြင်းဆိုတာကဇွဲရှိတဲ့သူတွေပဲပိုင်ဆိုင်နိုင်တဲ့အရာစစ်မှန်တဲ့သူတကယ်ကိုမှန်ကန်တဲ့သူဟာဘယ်သူ့ကိုမှမမုန်းပါဘူးကလေးတွေပဲပြီးပြီးတော့မှဘာမှမလုပ်တဲ့သူဟာငပိုးတယောက်ပဲငပိုးတယောက်ကိုဘယ်သူမှလိုချင်မှာမဟုတ်ဘူးမိန်းကလေးတယောက်ကိုရချင်လားရချင်တယ်ဆိုရင်တော့သူ့ကိုရီမောနိုင်အောင်အရင်ဆုံးစူးစမ်းရမယ်ရီမောနိုင်အောင်လုပ်ရမယ်မဖြစ်နိုင်ဘူးဆိုတဲ့စကလုံးတစ်လုံးကိုအယူတယောက်ရဲ့အဘိဓာန်ထဲမှာပဲတွေ့ရတယ်။ဉာဏ်ပညာရှိတဲ့သူတွေကတော့သူတို့အတွက်အခွင့်အလမ်းတွေကိုဖန်တီးတယ်။ပြီးတော့ဖြစ်နိုင်အောင်လုပ်ကြတယ်။ကိုဟာရှင်သိတကောင်လည်းဖြစ်နိုင်တယ်လို့မြေခွေးတကောင်လည်းဖြစ်နိုင်တာပဲ။ကိုရဲ့စီမံမှုရဲ့လျှို့ဝှက်ချက်ကတော့
ကိုဘယ်အချိန်မှာဘာဖြစ်နေရမလဲဆိုတာကိုသိချင်းမယ်တခါတလေမှာရှင်းလင်းဖြစ်ဖို့လိုလို့တခါတလေမှာလည်းဝန်ပလူဖြစ်ဖို့လိုလိမ့်မယ်စုရစိတ်တွေပြီးမှစစ်ပွဲကိုစစ်သားတွေဟာနိုင်အောင်တိုက်ကြမှာပေါ့တခြားသူတွေရဲ့တုံးအခြင်းကကိုယ့်ကိုတော်လာအောင်လုပ်မပေးနိုင်ဘူးတခြားသူတွေတုံးအနေနဲ့ဆိုတာကကိုယ်တော်နေတာမဟုတ်ဘူးဒီတော့ကိုယ်တိုင်တော်အောင်ကိုယ်တိုင်ပဲကြိုးစားရမှာတခြားတွေမှာလိုက်ရှာနေရတာကပြင်းမှန်ပါတယ်ဘာမှမရှာတာကမှချမ်းသာခြင်းပဲလူတိုင်းလမ်းကိုသိကြပြီမဲ့လူနည်းနည်းလေးပဲအဲ့ဒီလမ်းကိုလျှောက်ကြတယ်လူနည်းနည်းလေးပဲအောင်မြင်ကြတယ်ဘဝမှာအိုင်ဒီယာတစ်ခုကိုယူပါအဲ့ဒီအိုင်ဒီယာတစ်ခုကိုဘဝလိုသတ်မှတ်ထားပါအဲ့ဒီအိုင်ဒီယာအကြောင်းပဲစိတ်ကူးရင်ပါအဲ့ဒီ idea နဲ့ပဲအသက်ရှင်ပါအဲ့ဒါဟာအောင်မြင်ဖို့အတွက်နေလန်တစ်ခုပဲစကလုံးတွေစီကနေကိုကိုကိုလွတ်မြောက်ခွင့်ပေးလိုက်ခြင်းဟာစစ်မှန်တဲ့လွတ်လပ်ရည်ပဲတော်တဲ့သူတယောက်ဟာအမားတွေအကုန်လုံးကိုတယောက်တည်းမလုပ်ဘူးလုပ်မှလည်းမဟုတ်ဘူးတခြားသူတွေကိုလည်းမှားဖို့အတွက်ခွေရေးပေးလိုက်မယ်ကိုရရန်သူဟာအမားတွေလုံနေတဲ့အချိန်မှာသွားပြီးတော့ကြားဖြတ်မပြောပါနဲ့ထိုင်ပြီးတော့ပဲကြည့်နေပါတတိဆိုတာကဆက်သွားဖို့အတွက်တာမာမှုတွေရှိနေတာကိုပြောတာမဟုတ်ဘူးတာမာမှုမရှိတဲ့အချိန်မှာတောင်မှဆက်သွားရတာကိုတတိလို့ခေါ်တယ်မင်းကကိုစာအုပ်ဖတ်တဲ့မိသားစုတစုကိုပြပါငါကကဘာမြေကြီးကိုရွေရှားအောင်လုပ်နိုင်မယ်မိသားစုတစုကိုမင်းကိုပြန်ပြပေးမယ်တမိုင်းဆိုတာကအောင်နိုင်တဲ့သူတွေရေးခဲ့ကြတာပါဒီတော့တမိုင်းကိုကိုယ်တိုင်ရေးကြည့်ရင်အောင်နိုင်အောင်ကြိုးစားပါအရှုံးသမားတစ်ယောက်ဖြစ်ရင်တော့တမိုင်းကိုရေးပိုင်ွင့်ရှိမှာမဟုတ်ဘူးလူတွေကိုရွေရှားအောင်လုပ်နိုင်တဲ့အရာလူတွေကိုစူးစမ်းခြင်းအောင်လုပ်နိုင်တဲ့အရာနှစ်ခုရှိတယ်။အဲ့ဒါကတော့အကြောက်တရားနဲ့သူတို့ရဲ့ကိုယ်ပိုင်အကျိုးအမြတ်ဆိုတာပဲ။လူတွေဟာအကြောက်တရားရှိရင်လည်းလုပ်တယ်။သူတို့ကိုယ်ပိုင်အကျိုးအမြတ်ရမယ်ထင်ရင်လည်းလုပ်တယ်။လူစိုးတွေရဲ့အကြမ်းဖက်မှုတွေကြောင့်လောကကြီးကသိကိုခံစားနေရတာမဟုတ်ဘဲနဲ့လူကောင်းတွေရဲ့တိတ်ဆိတ်ငြိမ်သက်နေမှုကြောင့်ခံစားနေရတာဖြစ်တယ်။ဒီတော့ပြောစရာရှိရင်ပြောပါတိတ်ဆိတ်ငြိမ်သက်မနေပါနဲ့။ကိုကလူကောင်းတယောက်ပဲ။အောင်နိုင်ရမှာကိုကြောက်နေတဲ့သူကတော့ဒေချာတဲ့အရှုံးနဲ့ပဲရင်ဆိုင်နေရမှာပဲ။အလဲထိုးခံနေရမှာပဲ။ဒီတော့အောင်နိုင်ရမှာကိုမကြောက်ပါနဲ့။ဒါဆိုရင်အောင်နိုင်လိမ့်မယ်။ကြည်ကျခံရတဲ့အရာတွေကိုရဖို့အတွက်ကောင်းမွန်တဲ့အစီအစဉ်ရေလုံလောက်တဲ့အချိန်ရေနှစ်ခုလိုအပ်တယ်ပုံမှန်မဟုတ်တဲ့အချိန်မှာပုံမှန်မဟုတ်တဲ့အပြုအမူတွေဟာပုံမှန်အပြုအမူတွေပဲကိုကိုကိုအပေါ်မှာအမိန့်နေပေးနိုင်မှာတခြားသူတွေကိုအမိန့်ပေးပါတချို့သူတွေကြတော့ကိုကိုကိုပေါ်တော့အမိတ်မပေးနိုင်ပဲတခြားသူတွေကိုလိုက်ပြီးတော့အမိတ်ပေးဖို့ကြိုးစားနေကြတယ်။ကိုနေတိုင်းတခြားသူတွေကိုတင်ကြားပေးနေတယ်လို့ပဲကိုယ်တိုင်လည်းလေ့လာနေရပဲ။ကိုရဲ့ရန်သူလဲကြတာကိုကြည့်ပြီးတော့စိတ်ကျဉ်နဲ့မနေပါနဲ့။မြန်မြန်ကြီးလည်းသူ့ကိုသွားပြီးတော့မှထူဖို့မကြိုးစားပါနဲ့။အလင်းကိုကြောက်တဲ့လူကြီးတွေကိုတွေ့တဲ့အခါမှာအမောင်ကိုကြောက်တဲ့ကလေးတယောက်ကိုတော့လွယ်လွယ်နဲ့ခွင့်လွှတ်ပေးလို့ရလိမ့်မယ်လို့ထင်ပါတယ်။အကြမ်းတမ်းဆုံးသောလူတွေက
အချစ်ခံရဖို့အတွက်အလိုအဆုံသောလူတွေဖြစ်တယ်။ဒီတော့အကြမ်းတမ်းဆုံးသောလူတွေကိုတွေ့ရင်အချစ်တွေပေးလိုက်ပါ။သူလိုအပ်နေတာကလည်းအဲ့ဒါပဲ။ဘဝမှာအလွယ်ကူဆုံးနဲ့အဖြူစင်ဆုံးနီလန်းကတော့တခြားသူတွေကိုမဖြက်စီးပဲနဲ့ကိုကိုကိုပုံမတိုးတက်အောင်လုပ်ခြင်းပဲတချို့သူတွေကြတော့တခြားသူတွေကိုဖြက်စီးဖို့ကြိုးစားနေပြီးတော့ကိုကိုကိုတော့တိုးတက်အောင်မလုပ်ကြဘူးမားခြင်းလားမားခြင်းနေဆိုရင်တော့လူအုပ်ကြီးရဲ့နောက်ကိုသာလိုက်ပါဉာဏ်ပညာရှိတဲ့သူတွေဟာကိုထိန်ချုပ်လို့မရတဲ့အရာတွေအပေါ်မှာအမြဲတမ်းပြင်ဆင်ထားလေးရှိတယ်မကောင်းတာတွေဖြစ်နေတဲ့အပေါ်မှာစိတ်ရှိသီးခံခြင်းတောင်မလုပ်နိုင်တဲ့သူဟာကောင်းတာတွေကိုလည်းမြင်နိုင်မှာမဟုတ်ဘူးစကလုံးတွေအပေါ်မှာဉာဏ်ပညာတွေရှိမနေပါနဲ့လောရက်တွေအပေါ်မှာပဲဉာဏ်ပညာတွေရှိပါလွတ်လိုက်တဲ့ငှက်ကသာပြန်ဖမ်းလို့မိခြင်းမိနိုင်မယ်ကိုယ့်ရဲ့နှက္ခမ်းကလွတ်လိုက်တဲ့ဇက်ကလုံးတွေကတော့ဘယ်တော့မှပြန်ဖမ်းလို့မိနိုင်မှာမဟုတ်တော့ဘူးကိုယ့်ရဲ့ဘေးနားမှာလှပတဲ့အရာတွေနဲ့ဝန်းရံထားပြီးတော့ဘဝကိုပျော်ရွှင်အောင်နေလိုက်စမ်းပါအတိတ်ကိုမေးပြောက်ဖို့သိခဲ့တယ်။ဘာကြောင့်လဲဆိုတော့အတိတ်ကကိုယ့်စီမှာလာနေလို့ပဲ။ကိုကတော့ဘယ်တော့မှအတိတ်ထဲမှာသွားမနေပါနဲ့။ကိုဟာစိတ်ဓာတ်တွေကြာနေတယ်။လိုချင်တာတွေမရသေးဘူး။စိတ်တွေလည်းညစ်နေပြီဆိုလို့ရှိရင်တော့တခုတတိယပါ။အဲ့ဒါကပါလဲဆိုတော့လောကမှာကိုယ့်ထက်ဆိုးတဲ့အခြေအနေမှာရှိနေတဲ့သူတွေအမြောက်အများရှိနေသေးတယ်ဆိုတာပဲ။သူတို့နဲ့ရှင်နိုင်လို့ရှိရင်ကိုယ့်ရဲ့လောလောဆယ်အခြေအနေကအများကြီးကောင်းနေသေးတယ်ဆိုတာကိုသတိရပါ။အဲဒါဆိုလို့ရှိရင်တော့စိတ်ခွန်အားတွေပြန်ရလာပါလိမ့်မယ်။စလုပ်ရမယ့်အချိန်ကတော့အခုပဲဘဝမှာတစ်ခုခုစလုပ်ဖို့အတွက်နောက်ကျရဲဆိုတာမရှိဘူး။ဒီတော့အခုပဲစလုပ်ပါ။ဒီနေ့ပဲစလုပ်ပါ။တဲ့အရေးကြီးတဲ့အရာတွေကမမြင်နိုင်တဲ့အရာတွေပဲဒီတော့မမြင်နိုင်တဲ့အရာတွေကိုမြင်အောင်လုပ်ပြီးတော့အရေးကြီးတဲ့အရာတွေကိုဖော်ထုတ်ရမယ်ဝမ်းနဲ့ကြည်ကွဲနေတဲ့သူကတခြားသူတွေကိုလည်းဝမ်းနဲ့ကြည်ကွဲအောင်လုပ်လိမ့်မယ်ပထမဆုံးလူကတော့ခရီးတွေရလိမ့်မယ်ဒုတိယလူကတော့ခရုအခွန်တွေပဲရလိမ့်မယ်ကိုကတခုခုကိုတကယ်ကြီးကိုလိုချင်လာပြီဆိုရင် law of attraction လို့ခေါ်တဲ့ဆွဲဆောင်ခြင်းရဲ့နေရာမှာကစပြီးတော့မှအလုပ်လုပ်တယ်ဆိုလိုချင်တာကတခုခုကိုလိုချင်လိုက်ပြီဆိုတာနဲ့ကိုယ့်ရဲ့အုံနောက်ကအဲ့ဒီအရာကိုရဖို့အတွက်နီလန်းတွေကိုထုတ်ပေးလိမ့်မယ်ချမ်းသာကြွယ်ဝခြင်းကကိုယ့်ရဲ့အတ္တရဲ့အလိုကိုဖြည့်ဖို့မဟုတ်ပဲစားလောင်နေတဲ့သူအကူကြီးလိုနေတဲ့သူတွေရဲ့အလိုကိုဖြည့်ပေးနိုင်ရင်တော့သိကောင်းမယ်။အဲ့လိုဖြည့်နိုင်တဲ့သူတွေကိုပရဟိတသမားတွေလို့ခေါ်တယ်။ကိုယ်မှာမရှိတာတွေကိုလိုချင်ရင်းနဲ့ရှိတာတွေကိုမဖျက်ဆီးမိပါစေနဲ့။အခုကိုယ်မှာရှိနေတဲ့အရာတွေကကိုယ်ဟိုတုန်းကလိုချင်ခဲ့တဲ့အရာလို့ဆိုတာကိုလည်းမမေ့ပါနဲ့။တချို့သူတွေကြတော့မရှိတာတွေအကြောင်းကိုစဉ်းစားနေရင်လည်းရှိတာတွေတောင်းလက်ထဲကနေပျောက်ဆုံးသွားတယ်။ဒီတော့ပျော်ရွှင်မှုတွေလည်းပျောက်သွားတယ်။ပျော်စရာကောင်းတဲ့အရာတွေပျော်စရာကောင်းတဲ့အခြေအနေကကိုယ့်ရဲ့တတ္တိတွေကိုပုံမူတိုးတက်လာစေတာမဟုတ်ပဲခက်ခဲတဲ့အခြေအနေစိန်ခေါ်မှုတွေနဲ့ပြည့်နေတဲ့အခြေအနေကိုကိုယ်ကဖြတ်တန်းမှုကြိုးစားနေတဲ့အချိန်မှာတတ္တိတွေပို့တိုးလာတယ်ဒီတော့ခက်ခဲတဲ့အချိန်တွေစိန်ခေါ်မှုတွေနဲ့ပြည့်နေတဲ့အချိန်တွေကိုဖျက်ဆီးနေတဲ့အချိန်မှာစိတ်ကမကြောက်ပါနဲ့
အရွယ်ရောက်ပြီးသားလူတွေအားလုံးဟာတစ်ချိန်လုံးကကလေးတွေကြီးပဲဒါပေမဲ့လူတော်တော်များများပဲအဲ့ဒါကိုမှတ်မိကြတယ်တိတ်ကိုလှပါတယ်လက်ပြလေးတစ်ကောင်ကိုလိုချင်ရင်တော့အခုလောလောဆယ်ပေါက်ဖက်လေးရဲ့ပြစ်ဆုတ်ပတ်အခြေအနေကိုနားလည်ရမယ်စိတ်ရှိရမယ်ဆိုလိုခြင်းကတော့လှပါတဲ့အရာတွေကောင်းတဲ့အရာတွေရဖို့အတွက်အချိန်တစ်ခုတော့ပေးကူပေးရမယ်စစ်မှန်တဲ့အနေထားကိုလည်းနားလည်ရမယ်ကိုရင်ပေါင်းအောင်လှုပ်ထားတဲ့အရာတွေအတွက်ကိုမှာတာဝန်ရှိတယ်ဆိုလိုချင်သဘောတရားကကိုကမကောင်းတာတွေနဲ့ကိုကိုကိုရင်ပေါင်းအောင်လှုပ်ထားမယ်ဆိုးတဲ့အရာတွေနဲ့ကိုကိုကိုရင်ပေါင်းအောင်လှုပ်ထားမယ်ဆိုရင်ကိုကိုတိုင်းကလည်းဆိုးလာမယ်ဆိုးလာတဲ့အခါမှာဆိုးတဲ့လုပ်ရက်တွေကိုလုပ်မိလိမ့်မယ်။အဲဒီဆိုးတဲ့လုပ်ရက်တွေပေါ်မှာကိုကတာဝန်ယူရမယ်ဆိုတဲ့သဘောပဲ။လှပပေးမယ်။အခွန်ပဲရှိတဲ့သူအတွက်ဘယ်သူမှအသက်ပေးမှာမဟုတ်ဘူး။တချို့သူတွေဆိုလို့ရှိရင်တော့လှပကြတယ်။ဒါပေမဲ့အခွန်ပဲရှိတယ်။ပထမပိုင်းတော့အဆင်ပြေပေမဲ့နောက်ပိုင်းမှာတော့အခွန်ပဲရှိတဲ့သူတွေကိုဘယ်သူမှလက်မခံနိုင်ကြဘူး။မင်းကိုဘသူတွေကအားကြနေကြတယ်မင်းကိုဘသူတွေကချစ်ခင်နေကြတယ်ဆိုတာကိုငါကပြောပြပါအဲ့ဒါဆိုရင်တော့မင်းဘသူလဲဆိုတာကိုငါပြောပြမယ်နှစ်ထင်သွေးရောက်နေတဲ့သူတွေဟာဘသူပြောတဲ့စကားတန်ကိုမှမကြားတော့ဘူးသူတို့ကြားနေတာတခုပဲအဲ့ဒါကတော့သူတို့ကိုချီးမြှောက်နေတဲ့အတန်လေးပဲဒီတော့နှစ်ထင်သွေးရောက်နေတဲ့သူတွေဟာထပ်ပြီးတော့တိုးတက်လာဖို့ထပ်ပြီးတော့အောင်မြင်လာဖို့မရှိတော့ဘဲနဲ့အခုလောလောဆယ်ရထားတာလေးတွေနဲ့ပဲဘဝကိုဆက်သွားနေတော့တယ်ဒီတော့ဘဝမှာနှစ်ထင်သွေးရောက်တဲ့သူတယောက်မဖြစ်ပါစေအောင်မြင်နေတဲ့သူတွေကြီးပွားတိုးတက်နေတဲ့သူတွေဟာနေရောညရောအဆက်မပြတ်စူးစမ်းလှုပ်ဆောင်နေကြတဲ့သူတွေဖြစ်တယ်စိတ်ရောကိုယ်ရောနှစ်ပြီးတော့မှလှုပ်ဆောင်နေကြတဲ့သူတွေဖြစ်တယ်ကြရှုံနေတဲ့သူတွေမအောင်မြင်တဲ့သူတွေကြတော့တယောက်ယောက်ကသူတို့ကိုလာလုပေးကြလိမ့်မယ်။သူတို့ဘဝအတွက်တယောက်ယောက်မှတာဝန်ရှိတယ်။သူတို့အောင်မြင်မှုသူတို့ကြီးပွားတိုးတက်ဖို့အတွက်တယောက်ယောက်ကတာဝန်လာခံပေးလိမ့်မယ်ဆိုပြီးတော့မှနေရောညရောစဉ်းစားနေတော့ကေတီရှင်ရှာနေတာ။ဒီတော့ဘဝမှာကိုယ်တောင်ကိုယူတတ်တဲ့သူတွေလောက်အောင်မြင်တိုးတက်တဲ့သူတွေမရှိဘူး။ကြရှုံးမှုတွေမရှိခဲ့လို့ကြီးကျယ်ခံထားတဲ့လူတယောက်ဖြစ်လာတာမဟုတ်ပါဘူးကြရှုံးမှုတွေကသူ့ကိုမတားဆီးနိုင်ခဲ့တဲ့အတွက်ကြီးကျယ်ခံထားတဲ့လူတယောက်ဖြစ်လာတာပါကြီးကျယ်ခံထားတဲ့လူတွေကသူတို့ကိုသူတို့အပေါ်မှာကြံတန်းကြတယ်သေးသိမ့်တဲ့လူတွေကတော့တခြားသူတွေအပေါ်မှာကြံတန်းကြတယ်မြင့်မြတ်တဲ့သူတွေကိုတော့တောင်းဝန်ယူမှုတောင်းဝန်ခံမှုကမောင်းနေပြီးတော့သေးသိမ့်တဲ့သူတွေကိုတော့အကျိုးအမြတ်တွေကမောင်းနေပြီခြေထောက်မပါတဲ့သူကိုမမြင်မချင်းကို့မှာဖက်နှက်မရှိတာကိုညှိတွားနေပြီးဥပမာပဲကောင်းဆောင်ကောင်းတစ်ယောက်ဖြစ်လာဖို့အရင်ဆုံးလူသားတစ်ယောက်ဖြစ်အောင်လုပ်ကြည့်ရမယ်ကိုယ်ရဲ့ပြဿနာကိုမဖော်ထုတ်နိုင်တဲ့သူကတော့ဖြည့်ရှင်းချက်ကိုလည်းဖော်ထုတ်နိုင်မှာမဟုတ်တလို့ဖြည့်ရှင်းချက်ကိုလည်းတွေ့မှာမဟုတ်ဘူးအလျင်လိုနေတဲ့အရာတွေနောက်ကိုလိုက်ရင်အရေးကြီးတဲ့အရာတွေကိုမလုပ်မိတော့ဘူးပညာရေးဆိုတာကယုံကြည်မှုကိုမွေးဖွားပေးတယ်ယုံကြည်မှုကမျှော်လင့်ချက်ကိုမွေးဖွားပေးတယ်။မျှော်လင့်ချက်ကငြင်းချမ်းမှုကိုမွေးဖွားပေးတယ်။ယူသားတဲ့သူတယောက်ကိုလိန်လို့ရတယ်။ဒါပေမဲ့ယူတုနေတဲ့သူစီကတော့ဘာမှရမှာမဟုတ်ဘူး။ကောက်ချစ်ဆင်းနေတဲ့မိခွန်းတွေကိုမေးတတ်တဲ့သူတယောက်ကိုဘယ်တော့မှသူ့ရဲ့မိခွန်းတွေအတွက်အပြည့်မပေးပါနဲ့။ကောက်ချစ်ဆင်းနေတဲ့အပ
ဖြည့်ပေးဖို့ပေးတတ်တဲ့သူတယောက်ကိုလည်းမိခွန်းနေမမေးပါနဲ့အပြင်းရန်သူတဲ့အတွင်းရန်သူကိုနိုင်အောင်တိုက်ပါရေဟာရေခွက်ရဲ့ပုံစံအတိုင်းပြောင်းလဲသလိုပညာရှိတဲ့သူတွေဟာလည်းဖြစ်နေတဲ့အနေအထားကိုလိုက်ပြီးတော့မှပြောင်းလဲကြတယ်အမားတွေကိုဇရားဆွဲထားပါအဲ့ဒီဇရားတွေကနေပြီးတော့မှလိလာပါပြီးရင်ဘဝကိုဆက်သွားပါလောကမှာကိုအချစ်ဆုံးသူကကိုကိုအနာကျင်အောင်လုံနိုင်ဆုံးသူပဲတယောက်ယောက်ကတစ်ခုခုကိုကိုကိုလာပြောပြတယ်အဲ့ဒါဟာအမှန်တရားမဟုတ်ဘူးသူ့ရဲ့ဘဝတည်းကိုဝင်မကြည့်ပဲနဲ့သူ့ကိုအကဲမဖြတ်သင့်ဘူးငြိမ်းချမ်းတဲ့စိတ်ကိုပိုင်ဆိုင်ထားတဲ့သူဟာသူနဲ့ဘသူ့ကိုမှအနှောက်အယှက်မပေးတော့ဘူးမငြိမ်းချမ်းတဲ့သူတွေသာသူရောတခြားသူတွေကိုပါအနှောက်အယှက်ပေးနေကြတာစားဖို့တောက်ဖို့မရှိခင်မှာအရင်ဆုံးအတူတူစားဖို့တောက်ဖို့အတွက်လူတစ်ယောက်ရှာရမယ်စာရေးဆရာတွေကနေတိုင်းစာရီကိုရေးကြတယ်ကိုလဲစာရေးဆရာဖြစ်ချင်ရင်စာရီရေးပေါ်အောင်မြင်နေတဲ့သူတွေကနေတိုင်းအောင်မြင်စေမယ့်အရာတွေကိုလုပ်နေကြတယ်ကိုလဲအောင်မြင်ချင်ရင်သူ့အတိုင်းလိုက်လို့ပေါ့ချမ်းသာနေတဲ့သူတွေကဝင်ငွေတွေဘလို့ရမလဲဆိုတာကိုရှာဖွေတယ်ပြီးရင်အဲ့ဒီအတိုင်းလိုက်လုပ်နေကြတယ်ကိုကိုတိုင်းလဲဝင်ငွေတွေတိုးချင်တယ်ဝင်ငွေတွေအများကြီးရချင်တယ်ဆိုလို့ရှိရင်တော့ချမ်းသာတဲ့သူတွေဘာတွေလုပ်နေကြသလဲကြည့်ပြီးတော့မှကိုကိုတိုင်းလဲလိုက်လို့ပေါ့တချို့တွေကြတော့ချမ်းသာခြင်းနဲ့အောင်မြင်ခြင်းနဲ့ကြီးပွားထုတ်တတ်ခြင်းနဲ့ဒါပေမဲ့ပြောပဲပြောပြီးတော့မှလိုက်မလုပ်တဲ့အခါမှာဘဝမှာမချမ်းသာတာမကြီးပွားတာမအောင်မြင်တာတွေဖြစ်လာတာပဲကိုကိုပျော်ရွှင်လာအောင်ဘယ်သူမှလုပ်လို့မရအောင်ကိုကိုပျော်ရွှင်အောင်လုပ်ပေးနိုင်တာကကိုကိုတိုင်းပဲအခုလောလောဆယ်ကို့မှာဒုက္ခလို့ခေါ်တဲ့အရာတွေတွေ့နေလိမ့်မယ်တကယ်တမ်းကျတော့ဒုက္ခလို့မခေါ်ဘူးအဲ့လိုမျိုးဒုက္ခဆိုတဲ့အရာတွေနဲ့တွေ့ပြီးဆိုလို့ရှိရင်ဒီစကားဆယ်လုံးနဲ့အဲ့ဒီဒုက္ခတွေအဲ့ဒီပြဿနာတွေကိုပြောကြည့်စမ်းပါနောက်ထပ်၅နှစ်နေရင်ငါဘာဖြစ်မလဲဆိုတဲ့စကားလုံးမှာအဲ့တော့အခုလောလောဆယ်ဖြစ်နေတဲ့ပြဿနာတွေအခုလောလောဆယ်ဖြစ်နေတဲ့အခက်အခဲတွေဒီနောက်9နှစ်နေဘာမှမဟုတ်တော့ပါဘူးတခြားသူတွေကိုယ့်ကိုဘလို့မြင်နေလဲဆိုတာကကိုယ့်အလုံးမဟုတ်ပါဘူးဘာကြောင့်လဲဆိုတော့လူတွေကသူတို့မြင်ခြင်းနဲ့အတိုင်းပဲမြင်နေသူတို့ကြားခြင်းနဲ့အတိုင်းပဲကြားတဲ့အတွက်ဖြစ်ပါတယ်သူတို့ကငါ့ကိုဘလို့မြင်ပေးပါဆိုပြီးတော့မှသွားပြီးတော့ကျွန်တော်တို့ပြောလို့မရအောင်အချိန်ကအရာရာအလုံးနှီးပါကိုခုစားနိုင်တယ်ဒီတော့အချိန်တစ်ခုယူပါကိုမနာကျင်စရာတွေပဲရှိရှိအခက်အခဲတွေပဲရှိရှိဝမ်းနည်းစရာတွေပဲရှိရှိအချိန်တစ်ခုယူလိုက်ပါအချိန်တစ်ခုယူပြီးသွားပြီဆိုရင်တော့ဒေကြရဲအချိန်ကအဲ့ဒါတွေကိုခုစားပြီးသားဖြစ်သွားလိမ့်မယ်ကောင်းတဲ့အခြေအနေပဲဖြစ်ဖြစ်ဆိုးတဲ့အခြေအနေပဲဖြစ်ဖြစ်ပြောင်းလဲသွားမှာပဲဒီတော့ကိုကကောင်းတဲ့အခြေအနေရပြီဆိုလို့ရှိရင်ပျော်ရွှင်ခံစားဖို့မမေ့ပါနဲ့ဆိုးတဲ့အခြေအနေရလာပြီဆိုလို့ရှိရင်တော့စကားတစ်ခုမဲ့ပြောလိုက်ပါအဲ့ဒီစကားကတော့ဆိုးတဲ့အခြေအနေမကြခင်ပျောက်သွားပြီးတော့မှကောင်းတဲ့အခြေအနေရောက်လာတော့မယ်ဆိုတဲ့စကားပါအပြည့်အစုံယုံကြည်မှုတစ်ခုထားပါအဲ့ဒီယုံကြည်မှုကဘဝအတွက်အရေးကြီးတယ်။အဲ့ဒီယုံကြည်မှုကဘာလဲဆိုတော့ကောင်းတာတွေဖြစ်လာတော့မယ်။ကောင်းတာတွေမကြခင်ဖြစ်လာတော့မယ်ဆိုတဲ့ယုံကြည်မှုပါ။အဲ့တော့ကောင်းတာတွေဖြစ်လာတော့မယ်ဆိုပြီးတော့ယုံကြည်မှုရှိမယ်ဆိုလို့ရှိရင်သိကြတယ်။တကယ်ကောင်းတာတွေဖြစ်လာတော့မယ်။အဲ့လိုမဟုတ်ဘဲနဲ့ဆိုးတာတွေပဲဖြစ်နေတော့မယ်။ဆိုးတာတွေဖြစ်လာတော့မယ်ဆိုပြီးတော့မှကိုယ့်ကိုယ်ကိုယုံကြည်ထားရင်တကယ်ဆိုးတာတွေဖြစ်လာလိမ့်မယ်။
ဘဝထဲမှာအတုံးမဝင်တဲ့အရာတွေပျော်စရာမကောင်းတဲ့အရာတွေမလှပတဲ့အရာတွေကိုကိုယ့်ရဲ့ဘဝထဲကနေဖယ်ထုတ်ဖြစ်ပါတချို့သူတွေဆိုလို့ရှိရင်ကိုယ့်ရဲ့ဘဝထဲကိုအတုံးမဝင်တဲ့အရာတွေပျော်စရာမကောင်းတဲ့အရာတွေမလှပတဲ့အရာတွေအမြဲတမ်းထည့်သွင်းထားတယ်ဒီတော့ဘဝကြီးကပျော်စရာမကောင်းတော့ဘူးဘဝဆိုတာကတရားမမျှတာဘူးအဲ့ဒါအမှန်ပဲဒါပေမဲ့ဘဝဆိုတာကကောင်းနေသေးပါပဲဒါကြောင့်မလို့ဘဝဆိုတာနေထိုင်ဖို့အတွက်ရန်ထိုက်တန်ပါလေကိုကိုကိုတန်စရာရှိနေတဲ့အချိန်မှာငါလုံမလုံနိုင်မှမလားလို့တွေးနေတဲ့အချိန်ခါမှာဘာဆက်လုပ်တင်တယ်လဲဆိုပြီးတော့မှတွေးနေတဲ့အခါမှာဒီတစ်ခုပဲလုပ်ပါအဲ့ဒါကဘာလဲဆိုတော့ကိုယ့်ရဲ့ခြေလမ်းသေးသေးလေးတွေနဲ့စတင်လျှောက်လှမ်းကြည့်ခြင်းဆိုတာပဲအဲ့တော့တန်လျာဖြစ်နေမယ့်အစားဖြစ်ပါမလားဆိုပြီးတော့တွေးနေမယ့်အစားထားလို့ကြည့်စမ်းပါတချို့သူတွေကတယောက်ယောက်ကိုမုန်းနေရင်တယောက်ယောက်ကိုမကြည်မနှက်ဖြစ်နေရင်နဲ့ကိုယ့်ရဲ့အချိန်တွေကိုတုံးဆွဲနေကြတယ်တကယ်တမ်းပြောရရင်ဘဝကအယံတို့တယ်ဒါကြောင့်မလို့တယောက်ယောက်ကိုမုန်းနေရင်နဲ့ကိုယ့်ရဲ့အချိန်တွေအကုန်ခံနေရတော့အောင်ဘဝကြီးကရှည်လျားမနေပါဘူးရင်းခုန်မှုတွေကိုတော့ရှောင်နိုင်မှမဟုတ်ဘူးတခါတလေမှကိုယ်သဘောမတူကြောင်းပြသဖို့အတွက်သဘောတူလိုက်ရတာတွေရှိလိမ့်မယ်တခြားသူတွေနဲ့ကိုယ်နဲ့မနှိုင်းရှင်ပါနဲ့ဘာကြောင့်လဲဆိုတော့တခြားသူတွေရဲ့ဘဝခရီးစဉ်တစ်ခုလုံးကိုကိုကတည်တည်ချာချာသိမှတ်ထားလို့ဖြစ်ပါတယ်လျှို့ဝှက်ချက်တွေများနေတဲ့ relationship တစ်ခုရှိပြီဆိုလို့ရှိရင်အဲ့ဒီ relationship ထဲကနေပြီးတော့မှထွက်နိုင်အောင်ကြိုးစားပါအဲ့ဒီ relationship ထဲမှာဆက်နေဖို့မကြိုးစားပါနဲ့ပြီးသွားလို့တော့ငူမနေပါနဲ့ဖြစ်ပြက်ခဲ့တဲ့အတွက်ပြုံးနေလိုက်စမ်းပါဘဝထဲမှာကိုမလိုချင်တဲ့အရာတစ်ခုဆိုးတဲ့အရာတစ်ခုဖြစ်လာပြီဆိုရင်ကို့မှာရွေးချယ်မှုသုံးခုရှိတယ်နံပါတ်1ကတော့အဲ့ဒီဆိုးတဲ့အရာကကို့ကိုအဆုံးအဖြတ်ပေးမှလားနံပါတ်2ကတော့ကို့ကိုအဲ့ဒီအရာကဖျက်ဆီးမှလားနံပါတ်3ကတော့ကို့ကိုအဲ့ဒီအရာကပိုတန်မှလားအောင်လုပ်ပေးမှလားရွေးချယ်တင်သွင်းအရာကတော့မကောင်းတဲ့အရာတစ်ခုဆိုးတဲ့အရာတစ်ခုဖြစ်လာခဲ့ရင်အဲ့ဒီအရာကကိုယ့်ကိုပိုတန်မာလာအောင်လုပ်ပေးတာကိုပဲရွေးချယ်ပါတခါတလေမှာအခိုက်အတန့်လေးတစ်ခုကအမတ်တရားတစ်ခုဖြစ်လာတတ်တယ်။အဲ့ဒီအခိုက်အတန့်လေးတွေရဲ့တံမိုးကိုအမတ်တရားဖြစ်မလာခင်အချိန်ထိအောင်ကိုကနားမလည်ဘူးမင်းဟာကဘာကြီးအတွက်လူတယောက်ဖြစ်ပေမယ့်လူတယောက်အတွက်ကတော့ကဘာကြီးဖြစ်နိုင်တယ်ကိုကိုကိုတံမိုးထားပါနောင်တရည်နဲ့အိယာထားရလောက်အောင်ဘဝကြီးကရှည်လျားမနေဘူးဒီတော့ဘယ်တော့မှနောင်တရည်နဲ့အိယာမထားပါနဲ့ကိုတိရာထက်ဘလို့တိအောင်လုပ်ရမလဲဆိုတာကပို့ပြီးတော့မှကောင်းပါတယ်ကိုကထူးခြားမှုတွေနဲ့မွေးဖွားလာခဲ့တာပါဒါပေမဲ့ဘာကြောင့်သူများတွေနဲ့အတူတူဖြစ်နေတာလဲဘာကြောင့်မလို့ကိုမထူးခြားအောင်နေနေတာလဲဒီတော့ဒီကနောက်ထူးခြားအောင်နေပြလိုက်စမ်းပါခြေလမ်းနေလှမ်းတဲ့အခါမှာဂယုဒစိုက်နဲ့ပညာသားပါပါလှမ်းနေသလားဆိုတာကိုသိချင်အောင်လုပ်ပါကိုယ့်ရဲ့ပုံစံအတိုင်းနေပါကိုခံစားနေရတာတွေကိုပြောပါဘာကြောင့်လဲဆိုတော့ကိုယ့်ကိုသဘောမကျတဲ့သူတွေအတွက်အဲ့ဒါကအရေးမကြီးဘူးကိုယ့်ကိုသဘောကျနေတဲ့သူတွေအတွက်ကလည်းအဲ့ဒါကိုသူတို့လက်ခံနေတခါတလေမှာမိကုန်းနေကပဲရှုပ်ထွေးတာပါအဖြေကတော့ရှင်းပါတယ်အခွင့်အလမ်းတွေကိုရယူပါအကြောက်တရားတွေကိုတော့လွတ်ချပြစ်ပါ
ကိုကဘလောက်ပဲတင်းငင်နေပါစေကိုဟာလူတယောက်ပဲကိုရဲ့အနာဂတ်ကိုကိုယ်တိုင်ပဲထိန်းချုပ်နိုင်တယ်ဘသူကမှလာပြီးတော့မှထိန်းချုပ်လို့မရဘူးမင်းဟာမင်းယုံကြည်ထားတာထက်ပိုပြီးတော့ရဲရင်နေမင်းပုံစံရှိတာထက်ပိုပြီးတော့မင်းဟာတန်ပါတယ်မင်းထင်ထားတာထက်မင်းဟာပိုတော်တယ်မင်းစိတ်ကူးထားတာထက်မင်းဟာနှစ်ဆပိုပြီးတော့လှပါတယ်ဒါကမမေ့ပါနဲ့ပြောစရာကောင်းတာကပြောစရာကောင်းပါတယ်ဒါပေမဲ့ဘလို့ပြောစရာကောင်းအောင်နေရမလဲဆိုတာကိုသိတာကပူပြီးတော့ပြောစရာကောင်းတယ်ဆရာကြီးကအခုအညီတွေရနိုင်တယ်ဒါပေမဲ့စာသင်ခန်းထဲမှာကိုတယောက်ထဲထိုင်ပြီးတော့မှကိုယ်တိုင်ပဲလေ့လာလေ့ကျင့်ရမယ်ဆိုတာမမေ့ပါနဲ့စာဖတ်ခြင်းကတခါမှမရောက်ဖူးတဲ့နေရာတွေကိုကိုယ့်ကိုခေါ်သွားလိမ့်မယ်။ဒီတော့စာရီဖတ်ပါ။လောလောဆယ်ကိုယ့်ရဲ့ဘဝကိုကလေးတယောက်ရဲ့အမြင်နဲ့ကြည့်ကြည့်လိုက်စမ်းပါ။အားလုံးဟာပျော်စရာတွေကြီးပဲဖြစ်လိမ့်မယ်။ဘလို့အခြေအနေပဲဖြစ်နေပါစေလူတိုင်းဟာညီမြစွာဂုံတိတ်ခါနဲ့အညီအဆက်ဆံခံရဖို့အခွင့်အလမ်းတွေရှိတယ်တိုးတက်နေရမယ်နေရာတွေအပေါ်မှာအာယုံဆိုင်နေမယ်အစားအာသာချက်တွေအပေါ်မှာအာယုံဆိုင်နိုင်ရင်ကိုဟာပို့ပြီးတော့မှပျော်လိမ့်မယ်ပို့ပြီးတော့မှစိတ်ချမ်းသာလိမ့်မယ်ကိုကိုကိုအပေါ်မှာယုံကြည်ပြီဆိုလို့ရှိရင်ဘယ်နေရာကိုသွားခြင်းသွားခြင်းသွားလို့ရပြီကိုမှာ limit ဆိုတာမရှိတော့ဘူးဒီတော့ကိုကိုကိုအပေါ်မှာအမြဲတမ်းယုံကြည်ပါလူတွေကမင်းကိုဘယ်အချိန်မှစပြီတော့မှတတိရရမလဲဆိုတော့သူတို့မရှိလဲမင်းဟာတယောက်တည်းပဲပျော်ပျော်ရွှင်ရွှင်နေနိုင်နေဆိုတာကိုသူတို့မြင်တဲ့အချိန်မှာမင်းကိုတတိယကြလိမ့်မယ်။မင်းကိုလွမ်းကြလိမ့်မယ်။ဒီတော့သူတို့မရှိနဲ့မင်းဟာတယောက်တည်းပဲပျော်ပျော်နေနိုင်နေဆိုတာကိုပြလိုက်စမ်းပါ။ကြီးကျယ်တဲ့နေရာတွေကိုသွားဖို့အခုပဲစပြီးတော့ထွက်ခွာပါတော့။ဒီနေ့ဟာမင်းရဲ့နေ့ပဲ။မင်းတက်ရမယ့်တောင်တန်းတွေကမင်းကိုစောင့်နေတယ်။စပြီးတော့မှခရီးထွက်ခွာပါတော့။စိန်ကြတဲ့နေရာတက်တောင်တက်တာရှိတဲ့နေရာမှာပဲစိန်ကြအောင်နေမနေပါနဲ့တော့ကိုယ့်ရဲ့ခီးစဉ်တွေကိုစတင်ပါတော့ကိုယ့်ရဲ့အတွေးတွေကိုစောင့်ကြည့်ပါကိုယ့်ရဲ့အတွေးတွေကစကလုံးတွေဖြစ်လာတယ်ကိုယ့်ရဲ့စကလုံးတွေကိုစောင့်ကြည့်ပါအဲ့ဒီစကလုံးတွေကကိုယ့်ရဲ့အပြုတ်အမူတွေဖြစ်လာတယ်အဲ့ဒီအပြုတ်အမူတွေကိုစောင့်ကြည့်ပါအဲ့ဒီအပြုတ်အမူတွေကအလေးအချင်းအလေးအထတွေဖြစ်လာတယ်အဲ့ဒီအလေးအချင်းအလေးအထတွေကိုစောင့်ကြည့်ပါအဲ့ဒီအလေးအချင်းအလေးအထတွေကကိုယ့်ရဲ့အချင်းစရိုက်ဖြစ်လာလိမ့်မယ်ကိုယ့်ရဲ့အချင်းစရိုက်တွေကိုလေ့လာကြည့်ပါအဲ့ဒီအချင်းစရိုက်တွေကကိုယ့်ရဲ့ကံကြမ္မာဆိုတာဖြစ်လာတယ်ဒီတော့အတွေးကောင်းခြင်းဟာကံကောင်းမှုကိုပေးနိုင်နေဆိုတဲ့သဘောပဲအတွေးမကောင်းမှုဆိုရင်တော့ကံဆိုးခြင်းတွေရလိမ့်မယ်ဒီတော့ဒီကနောက်အတွေးကောင်းနေတဲ့ဘဝကိုနေထိုင်ပါဉာဏ်ပညာကြီးမားတဲ့သူတွေကအစွန်းရောက်တာအလုံးကိုရှောင်ကျင်ကြတယ်။အစွန်းရောက်တာတွေကိုမလုပ်ကြဘူး။အများကြီးကိုသိထားတဲ့သူတွေကိုစီမံခန့်ခွဲရတာကသိကိုခက်တယ်။နည်းနည်းလေးသိထားတဲ့သူဘာမှမသိတဲ့သူတွေကိုတော့စီမံခန့်ခွဲရတာသိကိုလွယ်ကူတယ်။ကိုကိုလာလို့ရင်မကြိုက်တဲ့အလုပ်တွေကိုတခြားသူတွေကိုတွားမလုပ်ပါနဲ့။ဒါဟာဘဝရဲ့ golden rule ပဲ။ဘဝရဲ့စီမင်းပဲ။ခေါင်းဆောင်တွေဆိုတာကရှေ့ကနေဥပမာပြပြီးတော့မှခေါင်းဆောင်ရတယ်။ဖိအားတွေနဲ့ခေါင်းဆောင်လို့မရဘူး။ဖိအားတွေနဲ့ခေါင်းဆောင်ခြင်းဟာစစ်မှန်တဲ့
ခေါင်းဆောင်မှုမဟုတ်ဘူးအကောင်းဆုံးတော့ဓာတ်တလက်တောင်မှစားရည်တဲကိုထည့်ထားရင်တန်ကြီးတက်ပြီးတော့မှပျက်စီးသွားတယ်အဲ့လိုပဲလူရဲ့စိတ်ဆိုတာကမကောင်းတဲ့နေရာမှာမွေးလျော်တယ်အဲ့ဒီအရာကိုကာကွယ်နိုင်ဖို့အတွက်ကတော့ကိုယ့်ရဲ့တိစိတ်နဲ့ကောင်းတာတွေကိုနေတိုင်းလုပ်ခြင်းပဲ။ဒီကတော့တိစိတ်နဲ့ကောင်းတာတွေကိုနေတိုင်းလုပ်ဆောင်ပါ။ဒေါသထွက်လာပြီဆိုလို့ရှိရင်ရနိုင်မဲ့အကျိုးအဆက်တွေကဘာတွေဖြစ်မလဲဆိုတာကိုချက်ချင်းစဉ်းစားပါ။နုံညံပြီးတော့မှအာနေတဲ့အရာတွေကမာကျောပြီးတော့တန်မာတဲ့အရာတွေကိုအနံ့ယူလိုက်ပြီ။ကိုကိုကိုယုံကြည်ခြင်းဆိုတာကိုအလုတ်တစ်ခုအနေနဲ့နေတိုင်းလုပ်ကြရမယ်။ကိုကိုကိုမယုံကြည်တဲ့သူဟာအောင်မြင်မှုရနိုင်မဲ့သူမဟုတ်ဘူး။မကောင်းတဲ့အကျင့်ဆိုးတွေကိုဖယ်ရှားပြရမယ့်နေ့ကဒီနေ့ပဲမနှက်ပြန်မဟုတ်ဘူးဒီတော့ဒီနေ့ကစပြီးတော့မှကိုယ်မှာရှိတဲ့မကောင်းတဲ့ကိုမလိုချင်တော့တဲ့အကျင့်ဆိုးတွေကိုဖယ်ရှားပြပါပျော်ရွှင်နေတော့မှစိတ်ညစ်စရာကောင်းလာမယ့်အချိန်တွေအတွက်ကြိုတင်ပြီးတော့အစီအစဉ်တွေဆွဲထားပါကျမရေကောင်းနေတော့မှမကျမ်းမာမဲ့အချိန်ကြီးအတွက်ကြိုတင်ပြီးတော့မှအစီအစဉ်တွေဆွဲထားပါစကားရင်းအများကြီးပြောနေတဲ့သူစကားများများပြောနေတဲ့သူတွေဟာခဏခဏကြာရှုံးမဲ့သူတွေပဲကိုယ့်ရဲ့အင်အားတွေကိုနေရာတိုင်းမှာလိုက်ပြီးတော့မှတုံးနေမယ်အတုံးပြုတ်နေမယ်ဆိုရင်ကိုဟာနေရာတိုင်းမှာအားနေနေလိမ့်မယ်ဒီတော့ကိုရဲ့တန်ဖိုးရှိလာတဲ့အင်အားတွေကိုကို့အတွက်အရေးအကြီးဆုံးသောနေရာတွေမှာပဲအသုံးချပါနေရာတိုင်းမှာလိုက်ပြီးတော့မှအသုံးချမနေပါနဲ့လို့လဲမလိုအပ်ပါဘူးဘဝဆိုတာကအဆက်မပြတ်ပြောင်းလဲနေတယ်ဒါဟာတဘာဝပဲအဲ့ဒီအဆက်မပြတ်ပြောင်းလဲနေတာကိုစန့်ကျင်ဖို့မကြိုးစားပါနဲ့ကိုဟာဝမ်းနည်းစရာကောင်းတဲ့အခိုက်အတန့်တွေကိုဖန်တီးနေသလိုဖြစ်နေမယ်တိတ်ဆိတ်ငြိမ်သက်တာထက်ပိုကောင်းမှသာစကားတွေကိုပြောပါမဟုတ်ရင်တော့ငြိမ်ငြိမ်လေးနေလိုက်တာကပိုကောင်းပါတယ်ကောင်းကောင်းမွန်မွန်တိုက်ခိုက်နိုင်ခြင်းကစစ်ပွဲတွေကိုအောင်းနိုင်တယ်ဒါပေမဲ့တိုက်ခိုက်စရာမလိုပဲတိုက်ပွဲကိုအောင်နိုင်ဖို့နည်းလမ်းတွေကိုလည်းစဉ်းစားနိုင်ရမယ်တရားမျှတခြင်းဆိုတဲ့စက်ဝိုင်းကလဲပတ်နေတယ်နှီးချင်နှီးလိုက်မယ်ဒါပေမဲ့ကောင်းကောင်းကြီးလဲပတ်နေသေးတယ်ဒီတော့ဘဝမှာတရားမျှတတွေကိုပဲလုပ်ပါတရားမမျှတတွေလုပ်နေရင်တရားမျှတခြင်းစက်ဝိုင်းကကိုယ့်စီရောက်လာပြီးကိုယ့်ကိုအပြစ်ပေးလိမ့်မယ်ကိုယ့်ရဲ့အနာဂတ်ကိုအသေးပွဲဖွင့်ဆိုနိုင်ဖို့ကိုယ့်ရဲ့အတိတ်ကိုကောင်းကောင်းလေ့လာကြည့်ရမယ်။အတိတ်ထဲမှာတော့မနေနဲ့ဒါပေမဲ့အတိတ်ကိုလေ့လာပါ။တငယ်ချင်းတွေကိုချစ်ရတာလွယ်တယ်။ဒါပေမဲ့တခါတလေမှရန်သူတွေကိုချစ်ချင်းအားဖြင့်လည်းအကောင်းဆုံးသောတင်ကန်းစာတွေရနိုင်တယ်။ဘဟုတုဒ္ဒဆိုတာကယရဏတိုက်ပဲလေ့ကျင့်ခြင်းကတော့အဲ့ဒီယရဏတိုက်ကိုဖွင့်မဲ့တော့ပဲတချို့သူတွေကြတော့ဘဟုတုဒ္ဒတွေရှိပေမဲ့လုံးဝမလေ့ကျင့်တဲ့အတွက်ဘာမှဖြစ်မလာဘူးဘဝမှာဘာဆုံးရှုံးစရာမှမရှိတော့တဲ့သူတယောက်ကိုမယုံကြည်ပါနဲ့ရန်သူဆိုတာကကိုယ့်ရဲ့အကြောင်းကိုအများကြီးသိထားတဲ့ကောင်းကောင်းသိထားတဲ့ကိုယ့်ရဲ့တငယ်ချင်းတစ်ယောက်ပဲအစီစဉ်မကြခြင်းကအစီစဉ်ကြခြင်းစီကလာတယ်အကြောက်တရားဆိုတာကတတိစီကနေလာတယ်အားနေခြင်းဆိုတာကအားသာချက်စီကနေလာတယ်တကြားတွေနဲ့ရောနေတဲ့အစိတ်မှုန့်တွေကိုတတိကောင်းကောင်းထားရမယ်အဲ့လိုပဲ
စကလုံးကောင်းကောင်းတွေနဲ့ရောနေတဲ့မကောင်းတဲ့ရည်ရွယ်ချက်တွေကိုလည်းတတိကြည့်ကြည့်ထားရမယ်အချိန်ဆိုတာကဖန်တီးယူလို့ရတဲ့အရာတစ်ခုပါအချိန်မရှိဘူးလို့မပြောပါနဲ့မလုပ်ချင်ဘူးလို့သာပြောလိုက်စမ်းပါတချို့ထင်တာကစွဲထားမှပို့ပြီးတော့ခိုင်မာလိမ့်မယ်လို့ထင်တယ်တချို့ကြတော့လေလွတ်ထားမှပို့ပြီးတော့ခိုင်မာလိမ့်မယ်လို့ထင်တယ်ဘယ်သူမှလည်းဘယ်သူမှန်တယ်လဲဆိုတာကတော့ကာယကံရှင်ပေါ်မှာပဲမူတည်နေလိမ့်မယ်မဖြစ်နိုင်တာတွေကိုခဏခဏကြိုးစားလုပ်ကြည့်မှဖြစ်နိုင်တာတွေကိုရလိမ့်မယ်။ရနိုင်တာတွေကိုရလိမ့်မယ်။ယုံကြည်မှုနဲ့တန်တရားဆိုတာကလက်ချင်းချိတ်နေတာပဲ။သူတို့တွေကတယောက်နဲ့တယောက်ဖြည့်ဆည်းပေးနေကြတယ်။တန်တရားမရှိတဲ့သူဟာဘယ်တော့မှစစ်မှန်တဲ့ယုံကြည်မှုကိုရမှာမဟုတ်ဘူး။တခြားသူတွေအတွက်စပြီးတော့မှအသက်ရှင်သန်လိုက်တဲ့အချိန်မှာကိုယ့်ရဲ့ရင်းချက်မှုဆိုတာကစတင်နေ Theory လို့ဆိုတာကဗဟုသုတတစ်ခုပဲအလုံးမဖြစ်ဘူးလေ့ကျင့်ခြင်းဆိုတာကမှအလုံးဖြစ်တယ်ဒီတော့ Theory တွေရပြီဆိုရင်လေ့ကျင့်မှာဒါမှအလုံးဖြစ်လိမ့်မယ်လူတယောက်ကိုသဘောကျရင်သူ့မှာအမှားလေးတွေလိုအပ်ချက်တွေရှိနေလေပဲသဘောကျတာပဲဒါပေမဲ့လူတယောက်ကိုချစ်မိပြီဆိုရင်တော့အဲ့ဒီလူမှာအမှားတွေအားနည်းချက်တွေရောရှိနေပြီမဲ့အဲ့ဒီအမှားတွေရောအားနည်းချက်တွေရောကိုလည်းချစ်မိတော့တာပဲဘလောက်ပဲတန်ဖိုးရှိတဲ့ပစ္စည်းတွေနဲ့စီမံထားပါစီဘလောက်ပဲတန်ဖိုးရှိတဲ့အရာတွေနဲ့လွမ်းချုံထားတဲ့အိမ်ဖြစ်ပါစေချစ်ချင်းမြတ်တာမရှိတဲ့အိမ်ဟာဆင်းရဲတဲ့အိမ်ပဲတတိရှိပြီးတော့မှဇရိတကောင်းတဲ့သူတွေကတတိကြောင်ပြီးတော့ဇရိတမကောင်းတဲ့သူတွေကိုချိန်ချောင်းနေတာပဲဒါဟာလောကသဘောဝပဲဒီတော့ကိုဟာတတိရှိပြီးတော့ဇရိတကောင်းတဲ့သူတွေကိုကြောက်နေရပြီဆိုရင်ကိုဘဝဟာပြုပြင်ရတော့မယ်ကိုဘဝကိုကိုပြုပြင်သင့်နေပြီချင်းမင်းယူဆချက်တွေဆိုတာကအမှန်မဟုတ်ဘူးချင်းမင်းယူဆချက်တွေဆိုတာကပြီးတော့ဘာမှလည်းမဟုတ်ဘူးဒီတော့သူများတွေရဲ့ချင်းမင်းယူဆချက်တွေကိုကိုဟာယူခြင်းလဲရတယ်ငင်းပယ်ခြင်းရင်လဲရတယ်သူများတွေရဲ့ချင်းမင်းယူဆချက်တွေကိုလိုက်ကိုလိုက်နာမယ်လိုက်ကိုယူရမယ်လိုက်ကိုလုံးအောင်မယ်ဆိုပြီးတော့မှတတ်မှတ်ထားတာမရှိဘူးကိုဟာအခြေတစ်ခုရောက်ရင်သိရမှာပဲဒီတော့အများကြီးစိတ်တွေပူပါမနေပါနဲ့အများကြီးလည်းစိတ်တွေညစ်မနေပါနဲ့လှုပ်ရှားရှိတာတွေကိုအာကျုံမှန်တက်လို့ပါကြိုးစားစရာရှိတာတွေကိုဆက်ပြီးတော့ကြိုးစားနေပါပြီးရင်ပျော်အောင်လည်းနေပါအခုအချိန်ကကို့မှာမရှိတာတွေအကြောင်းကိုထိုင်ပြီးတော့မှစဉ်းစားရမယ့်အချိန်မဟုတ်ဘူးကို့မှာရှိတာတွေနဲ့ဘာရီစလုပ်လို့ရမလဲဆိုတာကိုထိုင်ပြီးတော့မှစဉ်းစားရမယ့်အခြေဖြစ်တယ်။လောကမှာမအောင်မြင်တဲ့သူတွေမပျော်ရွှင်တဲ့သူတွေကြတော့ကို့မှာဘာရီမရှိဘူးလဲဆိုတာကိုထိုင်ပြီးတော့မှတွေးနေကြပြီမဲ့အောင်မြင်တဲ့သူပျော်ရွှင်တဲ့သူတွေကြတော့ကို့မှာရှိတာတွေနဲ့ဘာရီစလုပ်လို့ရမလဲဆိုတာကိုတွေးနေကြတယ်။ပြီးတော့တကယ်လုပ်ကြည့်တဲ့အခါမှာလည်းတကယ်အောင်မြင်သွားကြတယ်လောကကြီးကကိုယ့်ကိုပညာတွေပေးနေမှာပဲကိုယ့်ရင်မဟုတ်ဘူးလူတိုင်းကိုပညာတွေပေးနေတာပဲလောကမှာအတန်မာဆုံးလူသာကြံခဲ့လိမ့်မယ်ကိုယ်တိုင်ကလည်းအတန်မာဆုံးလူဖြစ်ဖို့ကြိုးစားရမယ်စောင်းတွေဖတ်ပါစောင်းအုပ်တွေလောက်ကိုယ့်အပေါ်မှာသစ္စာရှိတဲ့မိတ်ဆွေတွေဆိုတာမရှိတော့ဘူးလူတယောက်ဟာကောင်းကောင်းမွန်မွန်တွေးခေါ်နိုင်သေးရင်လူတယောက်ဟာစိတ်ကူးအိမ်မက်တွေရှိနိုင်သေးရင်အဲ့ဒီလူဟာသူ့ရဲ့ဘန်းနိုင်ကိုရောက်ကိုရောက်နိုင်မယ်။တချို့သူတွေကြတော့တွေးလည်းမတွေးနိုင်ဘူး။စိတ်ကူးအိမ်မက်တွေလည်းမရှိကြဘူး။ဒီတော့သူ့ရဲ့ဘန်းနိုင်ကိုဘယ်တော့မှမရောက်နိုင်ဘူး။
ိုယ့်ရဲ့စိတ်ခုအိမ်မက်ကိုကိုယ်တိုင်ရအောင်ရှာရမယ်ဒါမှကိုကအသက်ဘလောက်ပဲကြီးကြီးနုပြိုတဲ့နီးလန်းတွေကိုရှာဖွေတွေ့ရှိနေမယ်လောကမှာစိတ်ခုအိမ်မက်မရှိတဲ့သူတွေဒီအပြီးအပိုင်အိုမင်းသွားတဲ့သူတွေဖြစ်တယ်ကိုကလူတယောက်ကိုပို့ပြီးတော့ပျော်ရွှင်အောင်လုပ်ပေးနိုင်တယ်ပို့ပြီးတော့မှစိတ်ချမ်းသာအောင်လုပ်ပေးနိုင်တယ်ဆိုရင်လုပ်ပေးလိုက်ပါအဲ့ဒီလူကမတောင်းဆိုလဲလုပ်ပေးလိုက်ပါကိုစီကနေပြီးတော့မှကိုတိုင်ပြန်ပြီးတော့လေ့လာပါကိုကိုတိုင်ကလောကမှာအကောင်းဆုံးဆရာဖြစ်ပြီးတော့ကိုကိုတိုင်ကတပည့်လည်းဖြစ်တယ်သူများတွေစီကနေလေ့လာနေတာထက်ကိုကိုကိုစီကနေလေ့လာပါအောင်မြင်မှုတွေရလိမ့်မယ်လောကမှာကိုဟာဈေးအကြီးဆုံးဖြစ်တယ်ကိုဟာတန်ဖိုးအကြီးဆုံးဖြစ်တယ်ဒီတော့ကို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 လက်ဆောင်အဖြစ်နဲ့မတတ်မှတ်တယ်မူကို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 လက်ဆောင်အဖြစ်နဲ့မလုပ်တယ်မူလောကမှာရှိတဲ့သူတွေဆိုတာကအလဲထိုးခံရဖို့မွေးဖွားလာတာမဟုတ်ဘူးလူတယောက်ကိုတိုက်ခိုက်လို့ရပြီမဲ့ဘယ်တော့မှအလဲထိုးပြစ်လို့မရဘူးကိုဘာရီပြန်ပြောရမလဲဆိုတာကိုတွေးနေရင်စဉ်းစားနေရင်နဲ့နားထောင်နေခြင်းဟာအလုံးမဖြစ်တဲ့နားထောင်ခြင်းပဲဒီတော့တည်တည်ချာချာနားထောင်ပါအဲ့ဒါဆိုရင်တော့ပိုကောင်းတဲ့အနေဓာတ်တစ်ခုကိုရလိမ့်မယ်အမားတစ်ခုကအောင်မြင်မှုစီကိုပို့ဆောင်ပေးနိုင်တဲ့လိုအပ်တဲ့အရေးကြီးတဲ့အရာတစ်ခုလည်းဖြစ်နိုင်တယ်။ဒီတော့အမားလုံးမိတိုင်းစိတ်မညစ်ပါနဲ့အတူတူစူးစမ်းနေကြမယ်ဆိုရင်အောင်မြင်မှုကတေချာပေါက်သူတို့စီကိုရောက်လာကြမှာပဲ။ဒီတော့အတူတူစူးစမ်းပါကိုလုံနိုင်မှုလေးလာခြင်းကတော့လှုပ်ကြည့်ခြင်းပဲကိုအယောင်အဝယ်ကိုတက်ချွန်းခြင်းလားအယောင်အဝယ်လှုပ်ကြည့်ပါအောင်မြင်ခြင်းဆိုတာကပဲအောင်မြင်မှုကိုတင်ပေးနိုင်တယ်အောင်မြင်ရမယ်လို့စိတ်သက်ပြတ်သားမှုနဲ့လှုပ်ပြီးဆိုရင်တဝက်အောင်မြင်ပြီးဖြစ်လိမ့်မယ်ခေါင်းဆောင်တယောက်ဖြစ်ဖို့ຢာတူးကိုဆွဲထားစရာမလိုပါဘူးလောကကြီးကကို့အတွက်ဘာလုပ်ပေးမှလဲဆိုတာကိုတွေးမနေပါနဲ့ကိုကလောကကြီးအတွက်ဘာလုပ်ပေးရမလဲဆိုတာကိုတွေးနေပါအဲ့ဒါဆိုရင်အမြင့်ဆုံးအောင်မြင်မှုကိုရလိမ့်မယ်ရိုးသားစွာကြာရှုံးမှုထဲမှာဘာသိခါကြတာမှမရှိဘူးကြာရှုံးမှကြောက်လို့ဘာမှမလုပ်တာတည်းမှသာတိတ်ခါကြခြင်းဆိုတာရှိတယ်ဘယ်အလုပ်မဆိုအလုပ်တည်တည်လေးတွေဖြစ်ခွဲပြီးလုပ်မယ်ဆိုရင်ခက်ခဲတဲ့အလုပ်ဆိုတာမရှိပါဘူးဒီတော့ကိုလုပ်မဲ့အရာလေးတွေကိုတည်တည်လေးတွေအဖြစ်ပိုင်းပိုင်းပြီးတော့မှလုပ်ကြည့်ပါငွေဆိုတာကကို့အတွက်လုံမြောက်မှုကို့အတွက်လုံခြုံမှုလို့ထင်ရင်မှားလိမ့်မယ်ဘ ഹു သုတအတွေ့အကြုံနဲ့လုံနိုင်တဲ့အရင်အချင်းတွေကသာကို့အတွက်လုံမြောက်မှုနဲ့လုံခြုံမှုဖြစ်တယ်တခြားသူတယောက်ရဲ့အမြင်နဲ့ချိနိုင်အောင်လဲစူးစမ်းပါကို့ရဲ့အမြင်နဲ့မြင်နိုင်အောင်လဲစူးစမ်းပါဒါမှအောင်မြင်မှုဆိုတာကိုရလိမ့်မယ်ငွေတစ်ခုပဲရှာနိုင်တဲ့စီးပွားရေးကစီးရဲတဲ့စီးပွားရေးပဲဘယ်သူမှစောင့်မကြည့်နေတဲ့အချိန်မှတောင်မှမှန်ကန်တာတွေလုပ်နေခြင်းကို quality လို့ခေါ်တယ်ကြာချုံးခြင်းဆိုတာကဉာဏ်ပညာရှိရှိနဲ့ပြန်လဲစတင်နိုင်မှုရလိုက်တဲ့အခွင့်အရေးတစ်ခုပဲဒီတော့ကြရှုံးခြင်းဆိုတာရရင်ဖြောရှင်ပါတော့အသက်20ပဲဖြစ်ဖြစ်အသက်30ပဲဖြစ်ဖြစ်လေးလာမှုတွေရက်လိုက်တဲ့သူတိုင်းဟာလူအိုတွေဖြစ်သွားတယ်
လေးလာမှုတွေဆက်တိုက်လုပ်နေတဲ့သူတွေကတော့အမြဲတမ်းနှုတ်ပြနေကြတယ်လုတ်တော့မဲ့အရာတွေတွားဘာကုံတိတ်ခါမှတိဆောက်လို့မရဘူးလုတ်ပြီးတဲ့အရာတွေအတွက်ပဲဂုံတိတ်ခါတိဆောက်လို့ရမယ်ကိုစီကနေပြီးတော့မှအကောင်းဆုံးဆိုတာတွေကိုဆွဲထုတ်နိုင်တဲ့သူကကို့အတွက်အကောင်းဆုံးလူပဲသူဟာကို့အတွက်အမှန်ကန်ဆုံးသောလူပဲအမားတွေရှာနေတာတန်းပြန်ကောင်းအောင်လုပ်နိုင်မယ့်အရာတွေကိုရှာပါလူတိုင်းအမားတွေရှာရတဲ့လူတိုင်းအပြစ်ပြောရတဲ့လုတ်ဖူးတာတွေပဲလုပ်နေရင်ရဖူးတာတွေပဲရမှာပေါ့ဒီတော့မလုတ်ဖူးတာတွေလုတ်ကြည့်ပါမရဖူးတာတွေရလိမ့်မယ်ကိုလုတ်နိုင်တယ်လို့ထင်ထားတာထက်ပိုပြီးတော့မှလုတ်နိုင်တဲ့သူဆိုတာမရှိဘူးဒီတော့ကိုဟာအားလုံးကိုလုတ်နိုင်တယ်လို့တွေးထားပါအောင်မြင်မှုဆိုတာက99ရာခိုင်နှုန်းကျရှုံးမှုပဲ99ရာခိုင်နှုန်းတော့ကျရှုံးမှုပြီးမှအောင်မြင်မှုဆိုတာရကြတယ်တခြားသူတွေအချိန်တွေဖြုံးနေတဲ့အချိန်မှာကိုကသူတို့ထက်နာတပြားတောင်စူးစမ်းရမယ်အားလုံးကိုချစ်ပါလူနည်းနည်းကိုပဲယုံကြည်ပါဘယ်သူအပေါ်မှာမှားမလုပ်ပါနဲ့ကိုရဲ့နောက်မှာရက်နေတဲ့သူတွေကိုအကာအကွယ်ပေးပါကိုနဲ့ဘေးချင်းရှင်ပြီးတော့ရက်နေတဲ့သူတွေကိုတော့လေးစားပါကိုကိုစန့်ကျင်တိုက်ခိုက်နေတဲ့သူတွေကိုတော့အလဲထိုးပါကိုရဲ့တိတ်ကိုကောင်းတဲ့တန်ဖိုးရှိတဲ့နေ့တစ်နေ့ကိုယူသွုတ်နေတဲ့လူတစ်ယောက်ကလာဖျက်ဆီးတာကိုတော့လုံးဝမခံပါနဲ့တိုက်ထုတ်ဖြစ်ပါကိုယ့်ရဲ့စိတ်ထဲမှာပဲအရင်ဆုံးအနိုင်ယူပါပြီးမှတကယ်အပြင်မှာအနိုင်ယူပါအဲ့ဒါဆိုရင်ကိုဟာအနိုင်ရလိမ့်မယ်ကိုဟာရှုံးသွားတဲ့အချိန်မှာပြီးဆုံးသွားတာမဟုတ်ဘူးကိုစူးစမ်းနေတာရက်တန်လိုက်တဲ့အချိန်မှာပဲရှုံးသွားတာကိုကိုကိုသာယုံကြည်လိုက်ပါလူတွေကိုယ့်ကိုယုံကြည်ရမဲ့နေ့တစ်နေ့ရောက်ကိုရောက်လာလိမ့်မယ်ဖြစ်ချင်တဲ့ဘဝရဲ့နောက်ကိုလိုက်ပါငွေရဲ့နောက်ကိုမလိုက်ပါနဲ့အဲ့ဒါဆိုရင်ငွေတွေကကိုယ့်နောက်ကိုမနာမနေလိုက်နေလိမ့်မယ်ကိုယ်တည်လာတဲ့အရာကကိုယ့်ကိုလေးပင်အောင်လုပ်နေတာမဟုတ်ဘူးကိုတည်နေတဲ့ပုံစံကကိုကိုလေးပင်အောင်လုပ်နေတာသူတို့ဘာသူဖြစ်ပါတယ်ဆိုပြီးတော့မှကြွားဝါနေတဲ့သူတွေကိုတတိထားပါရှင်သေးတကောင်ကငါဟာရှင်သေးတကောင်ဖြစ်တယ်လို့ကြွားနေစရာပြောနေစရာမလိုဘူးဘာသူမှမတွေးလဲကိုမှတွေးပိုင်ခွင့်ရှိနေတာပဲဘာသူမှမလုပ်လဲကိုမှလုပ်ပိုင်ခွင့်ရှိနေတာပဲဘသူမှမစူးစားလဲကို့မှာစူးစားပိုင်ခွင့်ရှိနေတာပဲဘဝဆိုတာကမုံတိုင်းပြီးသွားဖို့ထိုင်းဆောင်နေရမှာမဟုတ်ဘူးမုံတိုင်းထဲမှာကခုန်နိုင်ဖို့လိမ့်လာတင်ယူခြင်းဖြစ်တယ်ဒီမီးတစ်ခုကြောင့်ပဲနှစ်ကြိမ်လောင်ကျွမ်းရတာကိုတော့မခံပါနဲ့ကိုရဲ့ကြိုးစားယုံကံနေရခြင်းကိုကကိုဘဝဇလန်းရဲ့တစိတ်တစ်ပိုင်းပဲအသက်ရှင်နေသည်တွင်ဘယ်အခက်အခဲမှအမြဲတမ်းရာသပတ်ရှိနေမှာမဟုတ်ဘူးစင်ကြေးပေးခြင်းကဒီနေ့အတွက်တော့အဆင်ပြေသွားလိမ့်မယ်လွယ်ကူစေလိမ့်မယ်ဒါပေမဲ့မနှက်ဖြန်အတွက်တော့ပိုပြီးတော့မှခက်ခဲစေလိမ့်မယ်စီကန်းရှိခြင်းကတော့ဒီနေ့အတွက်ခက်ခဲစေလိမ့်မယ်ဒါပေမဲ့မနှက်ပြန်အတွက်ပို့ပြီးတော့မှလွယ်ကူစေလိမ့်မယ်တခါတလေမှာတယောက်တည်းနေလိုက်ခြင်းကကိုယ့်ရဲ့စိတ်ဝိညာဉ်အတွက်အကောင်းဆုံးသောဆေးတစ်ခုဖြစ်တယ်
စ조사နေတာတွေရက်လိုက်မှသာကြာရှုံးသွားတာပါ조사နေတာတွေမရက်မချင်းဘယ်တော့မှမကြာရှုံးဘူးငင်းငင်းလေးနေလိုက်ပြီးတော့မှငိမ့်တက်ချင်းကိုတီဆောက်လိုက်တဲ့အခါလူတွေကကိုယ့်ကိုဘယ်နေရာကနေတိုက်ခတ်ရမယ်ဆိုတာမသိတော့ဘူးကိုယ့်ရဲ့အချိန်တွေအပေါ်မှာတကူကောင်းဆံမှာဘာကြောင့်လဲဆိုတော့ကိုယ့်ရဲ့အချိန်တွေနဲ့မထိုက်တန်တဲ့သူတွေအများကြီးရှိနေလို့ပဲနေသားတဲ့နေ့တွေမှာပဲနန်းလျှောက်မယ်ဆိုရင်ကိုယ့်ရဲ့ဘန်းနိုင်ကိုဘယ်တော့မှရောက်မှာမဟုတ်တော့ဘူး။အကျောက်တရားဆိုတာကယာယီပဲ။နောင်တတွေကတော့ထာဝရအတွက်ပဲ။ဒီတော့ကြောက်လို့မလုပ်လိုက်တဲ့အရာတွေအတွက်နောင်တမရပါစေနဲ့။ဒဏ်ရာတွေကိုဉာဏ်ပညာအဖြစ်ပြောင်းလဲပါ။လူတွေကကိုယ့်ကိုစိတ်ခွန်အားတွေပိုတိုးလာအောင်လုပ်နိုင်တယ်လို့ကိုယ့်ရဲ့စိတ်ခွန်အားတွေဖျက်ဆီးသွားအောင်လည်းလုပ်နိုင်တယ်။ကိုကပဲဉာဏ်ပညာရှိရှိရွေးချယ်ရမယ်။ကိုယ့်ရဲ့အနာဂတ်ကကိုကိုလိုအပ်တယ်။ဒါပေမဲ့ကိုယ့်ရဲ့အတိတ်ကတော့ကိုကိုမလိုအပ်တော့ဘူး။ဒီနေ့မှာကိုကိုမယုံကြည်တဲ့သူတွေကတောင်ဟိုတော့ငါသူ့ကိုမယုံကြည်ခဲ့ဘူးဟိုတော့ငါသူ့ကိုငါအထင်မကြီးခဲ့ဘူးအခုဆိုရင် तू ဟာအကြီးအကျယ်အောင်မြင်နေပြီသူ့ကိုငါအထင်ကြီးသွားပြီလို့ကို့အကြောင်းကိုတခြားသူတွေကိုလိုက်ပြောအောင်စ조사ပြလိုက်စမ်းပါတယောက်နဲ့ရှိတယ်လို့ပါမွေးမရှိတယ်လို့ပါပင်ပန်းနေလေလို့ပါကြောက်နေလေလို့ပါဘာပဲဖြစ်ဖြစ်အခုကိုလို့ပါကိုကိုကိုအစ်စ်စတင်သူဖြစ်ခွင့်ပေးထားပါဘယ်သူမှအတော်ဆုံးအကောင်းဆုံးကစရတဲ့သူမရှိဘူးကြာရှုံးမှာကိုစိတ်ပူပန်နေခြင်းကမစခင်ကတည်းကကြာရှုံးမှုပဲငင်းငင်းလေးနေလေပူပူကြားရလေလေပဲဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျိုးများတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညံလင်းအောင်ပါ